အားလုံးပဲမင်္ဂလာပါဘိုးဘောက် YouTube Channel ကနေပြီဆိုတော့ပြောဆိုပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးမှာတော့ဆရာသိန်းဖီမြင့်ဤသားတယ်အရှိကနေဝင်ထွက်သည့်ပမာဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အပိုင်း29ကိုဆက်လက်ဖတ်ကြားပေးတော့မှာဖြစ်ပါတယ်ယေရှုပြု၍နားဆင်အားပေးကြပါဦးခင်ဗျာဥဖိုးခင်ရုရှားနဲ့ဂျပန်နေဆက်ဆက်နေတာမင်းခုနကပြောတဲ့ရုရှားနဲ့ဂျပန်ကလည်းဂျာမန်ဒီကလေးတပီသာချတယ်ဆိုမဟုတ်လားရုရှားကြီးကကြီးပါကလားဟုတ်တယ်ဆိုဗီယက်ရုရှားဟာအာရှရောဥရောပရောခွာပြီးကြီးရှိတယ်ကမ္ဘာအမြေပြင်ရဲ့6ဘုံဘုံတစ်ဘုံကျယ်တယ်ခင်ဗျာရုရှားမှာပစ္စည်းမဲ့အစိုးရတည်ထောင်ထားတယ်ဒိုချင်တွင်အိုတကြီးဥပိုးရှင်သည်ကျွန်တော်တို့စကားဝိုင်းတွင်လာ၍မတ်တရက်ကကျေးဇူးနေသောသူရင်ဘက်ကိုမျက်နှာသုံးဘဝဖြင့်တုတ်လျက်ရှိ၏ဘုံဖေကပစ္စည်းမဲ့အစိုးရဆိုတာဗာလဲကွာကျွန်တော်ကတစုံတရာမဖြစ်သေးခင်ကိုကြွေကခမာတခိမှုရေးတယ်လူမွဲတို့ထွက်ရလန်းဆိုတဲ့စာအုပ်ကိုမဖတ်ရဘူးလားဘုဖိုးရှင်ကမတ်တက်ရဲ့နေရာမှာတပည့်ကျန်ပကံကိုဆွေးယူရင်သူကမှစာမဖတ်တတ်ပဲကိုရင်ကျေကလည်းအိုးဘုံဖေကလည်းဘုံကြီးကြောင့်ကပ်ပြရလုံနေတယ်မဟုတ်လားစာမတတ်ဘူးလို့ဘယ်ထင်မိပါလဲဗျာဘုဖိုးရှင်ဟာစာဆိုရာတင်းမတက်တော်မပေါ်ကျောင်းနေတိုင်းတက်ရမှာလားဘုံဖေကချိုးလို့ရှက်နဲ့ဖြစ်နေပါသည်ကျွန်တော်တို့အားလုံးတောင်းပန်တူရှူသောမျက်နှာဖြင့်ကြည်နေပြီးတော့ငငယ်ကစာမတက်တော်ကြီးမစာတင်မှုခဲ့တယ်ဗျာညီလောက်ကလေးနဲ့အတူတူကာကြည့်ခါဝေးတင်ရမှာရှက်တယ်ဗျာဒါကြောင့်မတင်ပြစ်ကြပဲမမကဥဖေပေါင်းတင်ဤမျက်နှာရှိသောဘုံဖေသည်စာတလုံးမှမတက်တော့ဘုံကြီးကပိယဖြစ်နေသည်ကိုတွေ့ရခြင်းမှာကျွန်တော်တို့အဖို့များစွာစိတ်ဝင်စားဖွယ်ရာဖြစ်နေပါ၏ဥဟုရှင်ကကြံသောလက်ဖက်ရည်ကိုမော့ချလိုက်ပြီးပကံကိုကွပစ်ပေါ်သို့ပြစ်တင်လိုက်ပြီးတော့ကဲဘုရားတော်အကြောင်းတကားတို့စမ်းစမ်းစေးကြဖို့ကောင်းပြီဘုရင်ကျန်ကယင်ထ၏ကဘာကျူကဇလိတ်တူကိုအိမ်ပြင်ရောက်အောင်နှွင့်ပြလိုက်ဘုဒ္ဓဘေဒီရေထမ်းရန်ထသွားလေ၏ကျွန်တော်ကဥဖိုးရှင်အားဇန်းဇန်တေယာမှာဝိုင်းကူလေ၏ဘိုကျွင်နဲ့ကိုပါကျူတို့ကဆန့်စည်းကြလေ၏မြကြီးတို့မိမတတိုက်ကကြက်တော်ခွန်တင်၍ပြီးရပြီဖြစ်သည်ဖြင့်မြုပ်သည်ထောင်းသူကထောင်းခင်းကျင်သည်လီသူကလီပစုံကြောက်ပြသူကပြလုံနေကြလေ၏ဥဖိုးရှင်ကမက်စလီဟင်းညို့အတွက်ပြင်ဆင်လျက်ရှိလေ၏ထို့သောအသည်သည်အလုံများနေကြခြင်းတွင်ညာကြီးကဥဖိုးရှင်အားဦးကြီးဥဖိုးရှင်ဦးကြီးရဲ့မက်စလီဟင်းညိုဟာဘာကြောင့်ဒီလောက်တောင်နာမည်ကြီးနေရတာလဲပွက်ထားတဲ့နေအင်္ဂလိပ်များရှိရင်ကျမတို့သိပါရစေချီတော်ရှိတာပေါ့ဟာဒါပေမဲ့လူတိုင်းကိုပေးလို့မဖြစ်ဘူးငါမက်စလီဟင်းနာမည်ကျော်တာတော်ကြပြီဟာဟိုဝေသာနုတွေပေါ်ကစားဟိုကျမနာမည်သိမ့်မကြီးခြင်းကတို့ကမာရော့တက်တွင်းเจ้าမှာတရင်သုံးနေအဲ့ဒီတော့ငါကတက်တွင်းเจ้าမှာကိုရင်ကြီးဝင်နေတယ်။အဲ့တော့ငါငါချက်တဲ့မက်စလီဟင်းကိုဦးတမဖုံးပေးရတာဟုတ်ခါ။အဲ့ဒီတော့ဦးတမဟာသဘောကျလုံးလို့သူများအတွက်တော့မချန်ဘူး။သူ့ကြီးဖုံးပေးသွားတယ်။ဦးတမကငါမက်စလီဟင်းညိုကိုလည်းခဏခဏကြည့်ကြည့်တယ်။ဝတ်ထားတဲ့နီကလေးကိုပေးခဲ့ပါဦးကြီးရဲ့။အချောင်းမင်းကလေးတွေကလည်းညီတောင်းနေ။ဦးဖိုးရှင်ကဘာမှမဖြေသေးပဲယုံရည်တာနေ။ကိုကျေကမိန်းကလေးများအားဖြည့်ဆက်၍စီးရီးဝတ်ထားတဲ့တမားတော်လိုလုံမနေပါနဲ့ပြုခမည်းလည်းတင်းကြိုင်းနီးနေပြီညီကလေးပါကလေးများအမွေပြေးခဲ့မှဖြစ်မယ်ဥပိုးရှင်ကပြင်းထားသောဟင်းကျို့ကိုမိဖို့ပေါ်တင်ပြီးနောက်ဆွဲသွားတဲ့ချောင်းပေါ်တိတိုင်အောင်အရှိပါရှိပြုံးပြီးနောက်ဝတ်ထားတဲ့ညီကတော့တခြားမဟုတ်ပါဘူးဟင်းချက်ရင်ကိုကထွက်တဲ့ခြေကိုချွေးကိုဟင်းညိုအိုတဲ့အနေဆုံးတပေါက်နှစ်ပေါက်ဖြစ်ဖြစ်ထည့်ပေးရတယ်။ချွေးများလေဟင်းလေးလေးပဲ။မိန်းကလေးများသည်တခိခိရေနေကြ၏။ဥဖိုးရှင်သည်ဤသို့ရေစရာပြောပြီးစကားလွှဲလိုက်ခြင်းမှာပြုတ်ဝဲသောဤကိုမပေးချင်၍လော။သို့မဟုတ်ချွေးတစ်လုံးလုံးနဲ့အာထုတ်၍ချက်ပြုတ်ရင်ဟင်းကောင်းသည်ဟုဆိုခြင်းတလုံးမပြောတတ်ပေ။ကျွန်တော်တို့လည်းစံစည်း၍ပြီးကြလေပြီ။ဥဖိုးရှင်နဲ့ဦးအောင်ဖေတို့သည်မိဖို့တခုဟိုခွဲပြီးနောက်ရင်းနှွေးကြုံနေကြ၏ထို့နောက်ဇောင်းတဲကြ၏ဇောင်းတဲထားစဉ်ကျွန်တော်တို့သည်ကွက်ပြက်မှထိုင်ပြီးလက်ဖက်ရည်ကြမ်းတောက်ကြပြန်လေ၏ဥဖိုးခင်ကကဘာကျုပ်ဘဲသို့
จูกมาโยตะเคียนหมองเตียวเพียงหนีเลยไม่ตื่นราจาบีก่อป่าวช้ามาเจ้าเสียเล่นนี่แหละเทมาเยตะเคียนนี่กวยตรงอ่ะเพดุเป้ป่าตั๊วตะเลยกบจูก็ไม่ผิดมีจนก็เจ้าဝင်ไล่ตะเคียนบ้าเซ็งโนเป้ป่าตั๊วได้จ้าเลยเปียกบจูก็ไอ้หลอรอเลยตีๆช้าๆห่มเหมไม่เทมาอูเปียกูจ่วยก็โตตะเคียนตินจี้ยอกมาโยกูรองอเลรองมะลาราจาบีอุโบกิงก็တနေ့ကတော့မြင်လိုက်တယ်ဟာငါကဈေးကြီးနာမှာမြင်းလေးရက်ထားတော့သူကမော်တော်ကားကြီးနဲ့ဖြတ်သွားတယ်။သူဝိနာကတယောက်လိုလိုဘာလိုလိုလူတယောက်နဲ့သူကြည်ရတာပြောင်ပြောင်လဲလဲပဲကြီးပွားနေတယ်ထင်ပါရဲ့။ငါကိုပြုံပြီးနှုတ်ဆက်သွားတယ်ကွာ။ဘူအောင်ဖေကကာမဝါဆရာကုသူအကျိုးပင်းချိန်တန်ပြီဆိုရင်ဘယ်သူတားလို့မှမရဘူး။ကြီးပွားတာပဲ။ဘူကျဲနဲ့ကျွန်တော်တို့ကတယောက်ကိုတယောက်ကြည့်ပြီးတခင်တင်မောင်ကြီးအကြောင်းအတိကိုစီနဲ့ပြုံးလိုက်ကြ၏။ကဘာကျူးသည်ဈေးဘောလေးတစ်လိပ်ကိုဖင်မိုင်းမှလက်ဘက်ရည်ကျန်းတွင်နှိပ်၍တဆက်ဆက်ဖားပြန်ပြီ။မော်လမြိုင်မှာကျင်းပသွားတဲ့ဒုဗမာအစီယုံညီလာခံကြီးဟာတဲကြီးကျယ်တယ်ဆိုပါလား။တခင်တင်ထုံလိုက်မသွားဘူးလား။ကျွန်တော်လိုက်မသွားပါဘူးခင်ဗျာ။ဇမ္ဘိုးဝဲကိစ္စတွေနဲ့မအားဘူး။စီကားတယ်ဆိုတာတော့သွားတက်တဲ့တခင်ကောင်းဆောင်နေစီကကြားပါတယ်။မော်လမြိုင်ဒိုင်းဝုံကွင်းကြီးထဲမှာအီယာမကွင်းကြီးပဲအဲ့ဒီကွင်းထဲမှာမန်တဲ့အကြီးကြီးထိုးပြီးကျင်းပတယ်ကိုစလေတွေကလည်းဗမာပြည်ရဲ့ရက်ကအစုံလာကြတယ်မော်လမြိုင်မြို့ပေါ်မှာတခင်ကြီးတို့တခင်သန်းတို့တခင်ထုံးစိန်တို့အင်အားကလည်းအင်မတန်ကြီးတော့လူတွေကြိတ်ကြိတ်တိုးနေတာပေါ့ဗမာလက်ရုံးတက်သားတွေလှုပ်လိုက်ပုံကလည်းတပြီလုံးကိုလှုံ့ဆော်ပေးလိုက်တာဖြစ်နေတယ်ဗျအလေးမျိုးကလက်ယုံတက်သားတွေမော်လမြိုင်အထိဆပေးနေနဲ့ချီတက်လာကြတယ်။လမ်းတစ်လျှောက်မှာရှိတဲ့လက်ယုံတက်သားတွေကစီးကျူပြီးလိုက်ကြတယ်။ရန်ကုန်ကလက်ယုံတက်သားတွေကမော်လမြိုင်အထိချေချင်းတက်ပြီးတလန်လုံးဆော့သွားကြတယ်။ဦးအောင်ဖေကလေဒီပန်နီတော့ဦးမောင်ကြီးလည်းမော်လမြိုင်ညီမညီလာငယ်မှာတခင်ဖြစ်သွားပြီဆိုပါလား။ကိုဝါကျူကလေဒီပန်နီတော့ဦးမောင်ကြီးဒီမော်လမြိုင်ညီလာငယ်ကိုတက်သလား။ကိုယ်တိုင်တော့မကြက်ပါဘူးဆရာကြီးကကောင်းကောင်းမမာဘူးဗျဒီတော့ဘုံရောင်ကနေညီလာခံကိုတဝင်လာပို့တယ်ဘဝကြီးမှာဘုံဝါရဟာမြေကြီးလက်ခံမလဲလို့အောင်မြင်ထုံးကားမဲ့အကြောင်းတို့မှာစီယုံကြီးကဘုံဝါရလက်ခံတာကိုဆရာကြီးကထောက်ခံကြောင်းရေးပြီးတို့မှာစီယုံကိုတက်နိုင်တဲ့ဘက်ကအားပေးမဲ့အကြောင်းဂတိပြုတယ်ဆိုပဲဗျဘုံဖေကအင်းတို့ချင်းချင်းတရင်လေးတွေပေါက်ဖက်တွေ့ကြတယ်ဆိုတာဆရာကြီးတခင်ကိုရောမိုင်းနဲ့လေဒီပန်နီတာဦးမောင်ကြီးတို့ဖတ်မိကြတာပေါ့ဗျာကိုကျွေကအင်းတို့မှာအစီအုံကတော့အားကျက်နေတာပဲအရှိကနေဝင်ထွက်သည့်ဘမဒုခိကိုရောက်ရမည်မှာမလွဲပါဆိုတဲ့တခြင်းဟာတေမင်္ဂလာရှိတဲ့နမိတ်ပဲရင်းတို့လင်းတို့မှာညီလာခံကြီးကိုစမြုံပြန်နေကြဇွားဥပွက်နေပြီဖြစ်၍အတီးတီးလှုပ်เสียရှိတာဖလှုပ်လိုက်ကြပြန်လေမိန်းကလေးများကအလုတ်ပြီးသဖြင့်လုံးစရာပဲမရှိသလောက်ဖြစ်နေပြီ။ဥဘခင်ဤစနီဒေါ်လာမေပါဝိုင်းဖွဲ၍စကားပြောနေကြ၏။ဥဘခင်ကမိန်းကလေးများဘက်သို့လည်းဟဲ့ကောင်မလေးတွေခဏအိမ်ပြန်ကြပါဦးလား။အာယုံတက်တော့တို့လာပြီးနှိုးမှာပေါ့။မိန်းကလေးများမှာတယောက်ကိုတယောက်ပြန်မလားမပြန်ဘူးလားအဖော်ညှိနေကြ၏။ဥဘခင်ကဟဲ့မြကြီးအိမ်ပြန်အိပ်ပါဦးလား။မြကြီးကကိုကိုစမ်းရင်လက်တစ်ဖက်အညောင်းဆက်ရင်ပြန်တော့ပြန်ကျင်သားပဲ။ဥဘခင်ကလှမင်းနဲ့လှမင်းနေသားတဲ့သူဒီကောင်လေးကိုလိုက်ပို့ပါဟာဒုက္ခကျွန်တော်ဒီကိုတင်ဖေရောမပြကြည်ပါအခြေအနေပြည့်နေသည်ကိုသတိပြုမိကိုတင်ဖေကလည်းလိုက်မပို့ခြင်းတလို့လို့အမကြီးကလည်းသူလိုက်ပို့ရင်မတော်ခြင်းတလို့လို့ဒေါ်လာမေကလည်းသူသားနဲ့မြကြီးကိုအကဲခတ်ကြည့်နေဘာမှရေးမိဟန်မတူတော့ဥဘခင်ကမူဟဲ့လိုက်ပို့ပါဆိုမှကိုတင်ဖေရေချဖို့ကောက်ကန်ရင်ကျွန်တော်ရေထမ်းရအောင်ပဲအဖရာကိုကျွဲကပြုံးလိုက်ပြီကဲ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 မြကြီးကိုကျုံနဲ့မောင်တထုံးလိုက်ပို့လိုက်မယ်ဟဲ့မြကြီးနေမေကလည်းလိုက်လာမယ်ဆိုပြီးဘာလို့လိုက်မလာရတာလဲအိပ်ပြက်မခံနိုင်လို့ထင်ပါရဲ့ဦးလေးရဲ့ဦးဖိုးရှင်ကကဲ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 မောင်ရင်ကျွဲမင်းသမီးမင်းလိုက်ပို့လိုက်ပြီရောတို့ပေမဲ့ပြန်တော့ပြန်လာခဲ့ဦးနော်ကိုကျွဲဟာပြန်တော့လာမှာပေါ့ဗျညောင်ပူစော်ရအောင်ပါပဲဤသို့ဖြင့်ကျွန်တော်နဲ့ကိုကျွေကညကြည်အားလိုက်ပို့ကြဤအခြားသူများကအခြားမိန်းကလေးနှစ်ယောက်ကိုလိုက်ပို့ကြလေအချိန်ကတန်းကောင်ရန်2နာရီခန့်ဖြစ်ဤမချောတော်လဲကြိ
ကြည့်ရမစိုးတော့နှာခေါင်းပါမျက်နှာပြားနဲ့ညကြီးကရခဲတကားတွေ့ရတော့ငါထက်ပိုး၍လုံးကျစ်ဤထင်နေသည်ဟုထင်မိညကြီးအားသူ့အိမ်တို့ပို့ထားခဲ့ပြီပြန်လာရင်ကိုကျွဲကညကြီးနဲ့တင်ပြီးကြိုက်နေတယ်ကွာခနဲ့ကရင်းမိလိုက်တာပဲဘာဖြစ်လို့မညကြသေးတာလဲကောင်းလေးကအလုံးမရှိသေးဘူးကွာကောင်းကလေးအလုံးရရင်ငါတော့ဗီဇာလိုက်မှာပဲတော့မဟုတ်ရင်ကောင်းမလေးဟာ ရောက်ရောက်ရဲ့မရင်ငယ်ဖြစ်သွားမှာဆိုရတယ်။ငါလည်းကောင်းလေးအတွက်အလုရှာနေတယ်။မင်းလည်းချလိုက်စမ်းပါကွာ။ချမလေးဟဲဟဲကျွန်တော်အတွက်လည်းအလုရှာရအောင်မင်း။နောက်ဘာမှမပြောကြတော့ပဲခမင်းကျိုးနဲ့ဝတ်သားအနှစ်လူကရောင်ပူဇော်ရံအတွက်ဇန်ရွေးအိမ်တို့တန်းရွေးအေးဆေးစွာရှောက်လာခဲ့ကြ၏။ကျွန်တော်ကစကားမပြောတော့လေစိတ်ထဲမှာတော့ကျွန်တော်နဲ့ကိုတင်ပေးဖို့အလုရှာရမည်အရေးကိုအနုလုံပနိလုံ
တနေ့တိုင်းညအချိန်တွင်ကျွန်တော်သည်ကိုလိုက်ရွှေနှင့်အတူကိုလိုက်ရွှေ၏အကိုတခင်လာပေနေထိုင်ရာဘာလန်တိုက်ခန်းတစ်ခုသို့လိုက်ပါသွားတော့၏ကိုလိုက်ရွှေကကျောင်းထွက်ရဲ့နိုင်ငံရေးခြေစုံပြည့်ဝင်သောလမ်းကိုမလိုက်ဖင်ကျောင်းတက်ပြီးဈေးပညာပွဲ MBBS PC အောင်တင်မည်ဟုဆုံးဖြတ်ပြီးဖြစ်လေ၏မုံစုံမဖြစ်ကျန်ရပြီးသားများအားတင်းကျပ်စွာချုပ်ကန်လေးရှိသူသူမိခင်၏အလိုနှင့်ဆန်ခြင်းကဘာပဲဖြစ်ဖြစ်ဇွန်းနေ၍သူချစ်သူမက်ခင်ကြီးအားလက်ထပ်ယူရန်ပြင်ဆင်လျက်ရှိပြီ။တခင်လာဖေထံသို့သွားရောက်ခြင်းမှာဒုက္ခစနှင့်ပတ်သက်ခြင်းဖြစ်လေ။ဒုစင်ကတခင်လာဖေသည်တပုံးကြီးသိမ့်ပေနှင့်အတူနေလေ။တခင်အောင်ဆန်းနှင့်တခင်ဆိုးတို့ကအတိတကျနေရာမရှိတကယ်ခြေစလုံးအိမ်တိုင်းများဖြစ်၏။တခါတည်းရန်ဒုဗ္ဗဘာအစည်းအုံဌာနချုပ်မှအိတ်ကြပြီ။တခါတည်းရန်ဒုသိမ့်ပေတို့အခန်းမှအိတ်ကြ၏။တခင်တန်းထုံးနဲ့တခင်ကိုပါအိမ်တို့ဟာဇိုင်းစရာဇဝနာအိတ်ခမ်းမှာနေထိုင်ကြလေ။ဒေါ်အိမ်နှလုံးနှမျိုးစလုံးမှာလူမျိုးအိမ်များဖြစ်၍လွလွလပ်လပ်ဝင်ထွက်သွားလာနိုင်ပြီ။ဒုသိမ့်ပေတို့နေထိုင်ရာဘားလိုင်းတိုက်ခန်းသည်ဒုတိယဓာတ်မှာရှိလေ။ပထမဓာတ်တွင်ဤသူနေသည်ဟုကျွန်တော်လည်းမသိတော့လေ။လေကား၏ဝဲဘက်တွင်ဂေါရင်ကြီးများနေသည်လကောက်။ယာဘက်တွင်ရက်ထိုးကောင်းရွက်အမားစည်းတွေများနေသည်ကိုလည်းတွေ့ရလေ၏။လေကားအဝတွင်လမ်းမြောင်ဝင်သည်ဖြင့်အနေငယ်လင်းနေတော်လဲအပေါ်မှာကမှောင်မဲနေလေ၏ခြေကတော်တော်သောကလရွှေ၏ဖြက်လက်သေးချသောခြေလန်းတို့သည်တဖြည်းဖြည်းအမောင်ထုပိုထူလာသောလေကားဝတွင်စံတော်ဝါဖြစ်လာပြီကို့လူအရင်ကဒီကိုရောက်ဘူးလားမရောက်ဘူးဘူးကလရွှေအလင်းရောင်လေးစီကိုရောက်ခါနီးရင်မှောင်မြဲပင်ကျွန်တော်ကသူစကား၏အတိတ်ပဲကိုဝေခွဲရန်ကြိုးစားရင်းစံတော်ဝါဖြင့်တက်လာရ၏ဒုတိယထဲသို့ရောက်တော့ကဂလရွှေ၏တကားကိုခောက်ပြီးနောက်ကျွန်တော်အားလှည့်ကြည့်လိုက်ပေါင်းထဲတွင်သူ့မျက်မှန်ကိုတော့မြင်ရ၏ဒီခန်းမှာတော့လူတွေဟာအလင်းရောင်တွေကြီးပဲတည်လားဒါကြောင့်လင်းရောင်တွေစီကိုမရောက်ခင်ဒုတိယအမောင်နဲ့တို့ရတာဟုတ်ကွာကျွန်တော်လည်းလိုက်၍တဲ့တဲ့ရင်မိဂလရွှေကတကားကိုခောက်ပြန်၏အတွင်းမှတကားဖွင့်တဲ့ကြားရပြီးနောက်တကားပွင့်လာတော့ခါကျွန်တော်ရှိမှတခင်လာဖေရက်နေသည်ကိုတွေ့ရ၏ဟင်ဟုတ်စုလားလာလာလာဝင်ကြဝင်ကြဒီရဲဘော်လေးနာမည်ကဘယ်သူလဲလဲမေ့နေလို့ကိုစုအခေါ်ခံရသူဂလရွှေကမောင်တင်ထုံးနေကျွန်တော်တို့ဝင်ပြီးတော့ခါတကားကိုဂျက်မချပဲစိတ်ထားလိုက်၏တကယ်မပီ40တော့ကြော်လိမ့်မည်ထင်သုံးမိုင်းကန်ထားဤရေချိုကန်အင်းသာနဲ့မိဖို့မှာနောက်ဖေးကန်တွင်ရှိအင်းရှိကန်တွင်တခင်ဆိုးနဲ့ကိုသိန်းဖေတို့ထိုင်နေကြဤအလယ်ကန်မှာကတခင်အောင်ဆန်းတယောက်တည်းရှိလေဤလေကားမှာဝင်ဝင်ချင်းရောက်သောအခန်းမှာထိုအလယ်ကန်ဖြစ်ဤအလယ်ကန်ကောင်းရင်ပဲအလယ်ကျွက်လျှောက်ပေါ်တွင်ညောင်းနိုင်တဲ့တိုင်ထွန်း၍တခင်အောင်ဆန်းသည်မတ်တက်ရဲ့လျက်စာဖတ်နေဤကျွန်တော်တို့ဝင်လာသည်ကိုလက်၍မြမကြည့်ပင်ရှေ့ပိုင်းတွင်ကဇပွဲတွင်မတ်အိမ်တစ်ခုကိုထုံပြီးရဲမြေပေါ်မှချထား၏မတ်အိမ်ဘေးတွင်တခင်ဆိုးနှင့်ကိုသိန်းဖေတို့အင်းမြေခွေလျက်စကားပြောနေကြလေ၏တခင်လာဘေးကသူတို့ထံမှထလာခဲ့ခြင်းဖြစ်ပြီးကျွန်တော်တို့အားသူတို့ထံသို့ခေါ်သွား၏တခင်ဆိုးကခံရမှကျွန်တော်တို့အားမော့ကြည့်လိုက်၏ရောင်းနိုင်ဘေးမှဘေးတိုင်းလာသောအလင်းရောင်တွင်သူ၏မောက်နေသောနှစ်ဖူးနှင့်ကောင်းနေသောနှာရောင်တို့သည်ထင်ရှားလာပြီ။ဗသိမ့်ဖေမူကားချစ်တဲ့တဲ့တို့သာငေးကြည့်နေ၏။တခင်ဆိုးကတင်မြခွေထိုင်မြဲထိုင်၍ဗသိမ့်ဖေကစောင်းကြောင်းထိုင်ရဲရှိလေ၏။ဂလရွှေကကျွန်တော်အားတခင်ဆိုးတို့ဘေးတွင်သွားထိုင်စေ၏။
သူနဲ့တခင်လာဝေကအင်းရှိဝရန်သာတို့ထွက်ပြီးဒီလိုစကားပြောနေကြ၏ကလဆွေအိမ်တော်ပြည့်ရွတ်အတွက်ဆွေးနွေးကြခြင်းဖြစ်သည်ဟုနားလည်လိုက်ပြီတခင်ဆိုတို့သည်တစုံတရာလေးလေးနက်နက်ဆွေးနွေးကြရာကျွန်တော်ဝင်လာသဖြင့်အနောက်ဆက်ဖြစ်သွားဟန်တူ၏ကျွန်တော်သည်သူတို့နောက်ဝင်ထိုင်တော်လဲဆွေးတို့ရှက်နေဖြစ်နေ၏အာနာတလူလူဖြစ်နေ၏သူတို့ကလည်းသူတို့ဘာသာအတွေးကိုစီနဲ့ငေးနေကြပြီးကျွန်တော်အားစကားတစ်လုံးတစ်ပါးရာမှမပြောကြကျွန်တော်သည်သူတို့ထံမှခါသွားခြင်း၏ထိုအခါအလေကန်းတွင်မတ်တက်ရက်လျက်စာဖတ်နေသောသခင်အောင်ဆန်းသည်အတန်ထွက်၍စာဖတ်လိုက်စာအုပ်မှာအင်္ဂလိပ်စာအုပ်ဖြစ်အတန်ထွက်နေပုံဒေယူလေသိန်းပုံမှာဒေါက်တာပါမော်ဟန်ဖြစ်သခင်ဆိုးနှင့်ဘုသိန်းဖေရိုသည်တောင်းနှင့်တို့ကြည့်၍ပြောလိုက်သခင်အောင်ဆန်းအားလောင်ကြခြင်းဖြစ်သည်ဟုကျွန်တော်ရေးမိပါ၏သခင်ဆိုးကယုံယုံများမကဘဲဖဲလိုက်ပြီးဘုအောင်ဆန်းကြင့်မြန်ပြီးဘုသိန်းဖေရာထကြည်စမ်းမှာဘာမော်လိုပါဇက်ရွက်ရလားလို့ဘသိမ့်ဖေးဒီကောင်ဆန်းစီတို့လဲကြည့်လိုက်ကျွန်တော်လဲနှမ်းကြည့်လိုက်သို့တော့တခင်အောင်ဆန်းအားနောက်ကျောမှသာညင်ကြရည်ဘသိမ့်ဖေးကတဲ့တဲ့ရဲလိုက်ရင်မရဘဲနေမှာမဟုတ်ဘူးထောင်တော်ကဘာမော်စတိုင်နဲ့ဈေးပြင်းလိုက်တော့ခဲဆန်းနေသေးတယ်သူတို့ဤမျက်နှာသည်ယုံနေရမှတင်းမာသွားကြပြန်၏တခင်အောင်ဆန်းကဘာမော်လေးကြင့်နေသည်ကိုသူတို့နှစ်ယောက်စလုံးကြားလိုဟန်မရှိသေးပါချင်ရှား၏။အာသာပြင်းကက်ချင်းမှတက်တာစီလိုသောဟန်ဖြင့်တခင်ဆိုးကဘဲနဲ့လေတောင်းသားကိစ္စတွေဘဲသူတက်ရဲဘော်နာမည်မိနေတယ်။ဘုသိမ့်ဖေးကကျွန်တော်မဖြစ်ခင်ဝင်ပြေးလိုက်။ရဲဘော်တင်ထုံးလေကျွန်တော်ပဲခမည်းနဲ့မိတ်ဆက်ပေးတာ။မှတ်မိပြီမှတ်မိပါပြီ။ရောင်းသားတမကနဲ့အစိုးရချုပ်တယ်စာချုပ်ဟာစကူစုံလာမှအဖိုးမတန်တော့ဘူးလို့ကြားရတယ်။အင်းတပိတ်မောက်တဲ့ကျောင်းသူကျောင်းသားတွေသွေးစည်းစင်တော့ကဗမာတပီလုံးတွတ်တွတ်ခေါအောင်တုံလုံးချောက်ချားစီနိုင်ခဲ့တယ်။သွေးကွဲလာတဲ့အခါဗမာမောက်တဲ့ဒနာရှင်အလိုတော်ကြီးတာပေါင်းညာစာနိုင်ငံရေးချောင်းသမားများကဝင်ရောက်စော်ကားလာတယ်။တပိတ်မောက်လုပ်ငန်းသမားတွေသွေးစည်းပြီးတော့ကစုံစမ်းရေးအဖွဲ့ဖြန့်ပြည့်ရေးအဖွဲ့စသဖြင့်ဖွဲ့စည်းပြီးဒနာရှင်တွေကလိုင်လျောခဲ့တယ်။အလုံးသမားများရဲ့စီလုံးမှုခွန်အားပြည့်ပြားလာတဲ့အခါဒီဖြံပြည့်ရေးအဖွဲ့တွေစုံစမ်းရေးအဖွဲ့အစည်းအဝေးမှာပါတဲ့ပြည်ထောင်ချက်တွေကိုဒနာရှင်တွေကိုယ်တိုင်အလိုတော်ကြီးတွေနဲ့အကူအညီနဲ့နေ့ကြောင်တောင်ရောင်းချိုးခဲ့ဖြစ်စီကြတယ်။တောင်ယာ၊လေယာ၊တောင်သူစင်းရဲသားတို့ဒီလိုပဲခံခဲ့ရတယ်။လေယာစင်းရဲသားတွေညီညွတ်တုံးကလှုပ်ထားတယ်။လေသီးစားဥတွေဒီသူတို့ကွဲပြေးကြပြီးဇီယုံရင်မရှိတဲ့အချိန်မှာလေပိုင်ရှင်ကြီးချို့ဖြစ်စီကြတယ်။အနိုင်ကျင်သည့်စာချုပ်တွေနဲ့လေသီးစားချသမားများကိုစော်ကားကြတယ်။ဒီတော့ကျောင်းသားတွေခုခံနေတာမဆန်းဘူး။ကျောင်းသားတို့ပညာတဲ့လူဒန်းစားတို့ဆိုတာဒနာရှင်ပေါက်စားတွေပေါ့။ကောက်ရိုးမီလိုဟုံးဟုံးထထောက်ပြီးပြီးတာမယ်။ပထမသပိတ်တုန်းကလည်းကြည့်ပါလား။ကောက်ရိုးမီလိုပဲ။တဟုံဟုံးထထောက်ခဲ့တယ်။ပြီးတော့လည်းပြီးသွားတာပဲ။အချို့ကျောင်းသားတွေအစိုးရကျောင်းမှာခေါင်းရှုပ်ပြီးပြန်ဝင်နေ။အချို့တပိတ်ကောင်းဆောင်တွေအစိုးရရရှိအဖြစ်နဲ့ဝင်ပြီးအမှုထမ်းသွားကြတယ်။ကျောင်းသားတွေကိုနေဂျက်စနစ်အောက်မှာကျွံပြီးပြီးနေစေခြင်းနဲ့ပညာရေးစနစ်မှာတော့ဖြုံတောင်းမဖြုံဘူး။ကျွန်တော်ဒီတကယ်ဆိုရင်ကျောင်းသားနဲ့ပတ်သက်သောစကားများကိုနားမဝင်နိုင်အောင်ရှိနေ။သို့တော်လည်းခွန်းတော့ခွန်းပြန်ပြောရန်အားမရှိပါ။ဒုသိမ့်ဖေးကကျွန်တော်ကိုစားပြောလိုက်ခဲ့သူရှိပေ၏။ရမကျောင်းသားသမီးနဲ့ပတ်သက်ပြီးအခင်ဆိုးပိုင်းခြားဝေဖန်ကိုကျွန်တော်သဘောမတူဘူး။အမပြောပုံကရမကျောင်းသားသမီးကြီးဟာအချင်းကြီးအကျိုးမဲ့ဖြစ်လို့ဖြစ်နေတယ်။မှန်ပါတယ်။နေကျပညာရေးစနစ်ကိုလုံးဝဖျက်ဆီးမပစ်နိုင်ခဲ့ဘူး။ဒါပေမဲ့နေကျပညာရေးစနစ်ကြီးဟာကြီးမားတဲ့ဒဏ်ရာဒဏ်ချက်တွေရသွားတယ်လို့ဆိုရမယ်။လုံးလုံးပြပြမကုလုံးလုံးပြအောင်ကုမရနိုင်တဲ့ဒဏ်ရာလို့ဆိုရမယ်။ပြီးတော့နေကျပညာရေးစနစ်ရဲ့ဓာတ်သားကိုတုံးစီတဲ့အမျိုးသားကြောင့်ပေါ်ပေါက်လာစီတယ်။နောက်တစ်ချက်ကတော့အခုကျွန်တော်တို့ခေတ်ကျောင်းသားတွေဒီလောက်စိတ်သက်တက်ကြွားတာဟာအဲ့ဟိုခေတ်ကစိတ်သက်အမွေရလို့ခံရတာဖြစ်တယ်။တကယ်ဆိုသည်ခါကိုဆန့်လိုက်ပြီ။ခမားပါပဲပြောပြောကျောင်းသားဆိုတာပညာတတ်လူတန်းစားပဲ။ဒနာရှင်ပေါက်ဆအငင်းရှိတယ်၊တွေ့ဝေတယ်၊ရင်းရိုင်တယ်၊သစ္စာဖောက်တယ်။တကယ်ဆိုတဲ့ကျွန်တော်တို့ကျောင်းသားများအောင်အနှင်းစရာဘွယ်တူးမြည်များနောက်ထပ်ရှိသေးသည်ဟုမသိရပါသခင်လာပြီနဲ့ဂလရွှေတို့ဝင်လာပြီကျွန်တော်တို့ဝိုင်းမှထိုင်မြန်သဖြင့်စကားရက်သွားသည်ဂလရွှေသည်ထင်ချရမျှမထိုင်နေပင်ကျွန်တော်တို့သွားစရာရှိသေးတယ်များတို့ဆွေးနွေးပွဲကိုနားထောင်ခြင်းမိမဲ့မအားနေတော့ဘူး
也不经常了你经历给都别加了文科没手臂差多了你看那位的对你啊这个被落来比闹这个日子来越太面都太忙嘛就得拍下得拍唱没收唱起来人嘛得看昂山把摩斯坦撒拍等我加你啊来嘛加班你瓦拉我还等啊得来你看那位的面门我出于必须嘛唱起来都面门啊把我面很细面门把刀都面露面的必要的用真正骗你面门我都赢所以你们别看要你用不单费好的也不经常了呢长大一要多人你看那位的面门在比那里面可以差异你看说白度给三六三八哦他们也不把男人的门我心情都得不那要你的不也要你比那你看说的高某高云一旦将追你比吗高某摸来的阿摩金的主一旦修来说那在边你差别呢可能他们一路波来亚的这边个巴勒心上亚没那些苏亚的少他的是呢男人却在那些乌布里国偏西都得米男人比他心也瑞明明都真的得亚乌布里阿得真明明过阿得他们都超比阿里乌布里亚阿妈比几个欧西亚真是真撇的那些苏亚个也是他的乌布里阿明明西面阿明明瑞哈那些人的心也大瑞过超苗得撇也包括上山呀从就从家内阿拉德人就来路麦克表给不得那么他的哈阿里乌布里西面的个撇扎户他真撇的ပထမစကံစီပွားရေးစကံမှာကျင်းသလိုခြေလှယ်နိုင်မှုနိုင်ငံရေးစကံကိုပထမဝင်စီရတယ်။မမပြည်ကိုဣတိရှနေကျက်သမားတွေစစ်ပွဲသုံးပွဲတိုက်ပြီးနိုင်ငံရေးအာဏာအပိုင်စီပြီးမမစီပွားရေးစနစ်ကိုအပိုင်စီတယ်။အဲ့ဒီနေ့တိုင်းပဲစင်ရသားတွေကလည်းစီပွားရေးစကံမှာကျင်းသလိုခြေလှယ်ပြုပြင်ခြင်းရင်နိုင်ငံရေးစကံကိုပထမဝင်စီရတယ်။ဘုံနေမြဲကြားနေမြဲနေသမျှကာလပတ်လုံးစင်ရသားတွေတက်တာချောင်းချီရွေးစေးမှမရနိုင်ဘူး။အရာရာမှာကျိုးစွမ်းနေတဲ့အုပ်ချုပ်ရေးအဖွဲ့ကိုဝင်ရောက်ကြိုးကင်နိုင်မှုလက်ရှိအခြေအနေကိုလုံးဝပြောင်းလဲပြရမယ်။ပြည်သူစင်ရဲသားတွေနဲ့အကျိုးနဲ့တိုက်ရိုက်ဆန့်ကျင်နေတဲ့ဓနရှင်စနစ်တည်တတ်နေသမျှကာလပတ်လုံးတော့ဘယ်တော့မှကောင်းစားနိုင်တော့မှမဟုတ်ဘူးလို့တွေးမိပြီ။ငါ့ရွေးသိမိလား။ဒါမှမဟုတ်လက်နက်ကိုကန်၍လက်ရှိအခြေအနေကိုတော်လန်ပုံကန်ခြင်းဖြင့်သိမိလား။အမေနှစ်ခုပါဒုတိယအမေကိုဂလုံးရေးပေါ်သောရေးတော်ပုံသားတွေကဖြေလိုက်တယ်။အကင်စိုး၏အတန်ကခက်မှန်မှန်မြင်ဖြစ်ကျွန်တော်သည်သူ့စကားများတွင်စာဟန်ပေဟန်ကိုဂရုပြုမိ။အကင်လာပေသည်သေတော်မည်မိဖျောင်းနိုင်ကိုအသည့်တိုင်းဖြင့်အသက်ဆက်နေ၏။ဘာလန်တို့အလျားလိုက်စီဝင်တိုက်ခတ်လာသောလေသည်ကျွန်တော်တို့ခန်းတွင်သို့ဖြာစင်းဝင်ရောက်လာ၏။ထိုလေတွင်မိုးနှံကလေးပါလာ၏။အကင်စိုးသည်လှုပ်ရှားနေသောမိသားကိုငေးကြည့်ရင်ဂလုံးရေတော်ပုံကြီးမရှုမလဆုံးရှုံးပုံကိုဆက်လက်ပြောပြနေ၏။နောက်ပြီးရာဇဝင်တင်ငန်းစာဟာတောက်ချက်ချပြလေ။တင်ငန်းစာတစ်ကတော့လောကရပညာနဲ့ထွင်ပြီးအစမ်းတကျစီမံလုပ်ကင်ထားတဲ့လည်းနဲ့အပြည့်စုံရှိတဲ့နိုင်ငံတကျသမားကိုဝရင်တော့ပြင်ဗေနီးနော့မနိုင်နေနိုင်လည်းနဲ့ချင်းမတူပဲရင်ဆိုင်ကြလင်အချီးနှီးပဲဖြစ်မယ်။ဘုသိမ့်ဘေကဝင်ဖြတ်လိုက်ဒီလိုပြသခင်ဆို Imperial League ကိုနေချက်သမားလို့ခေါ်နေပါတော့နဲ့အခုအများခေါ်သလိုနေချက်သမားလို့သာခေါ်ပါဗျာတခင်ဆိုကစင်ကြီးသည်မတဲအင်းလဲမလိုက်သူစကားစဉ်လို့သာဆက်ကောက်ဤတင်ငန်းစာနဲ့ဂလုံးရေးတော်ဘုံလုပ်ငန်းမှာတပြည်လုံးကထောက်ခံကူညီရင်လူကိုယ်တိုင်ဝင်ရောက်ဆောင်ရွက်ခြင်းမရှိတော့ကိုထောက်တော့အမျိုးသားလုံးနှင်းနှင်းချချကြီးနိုင်ငံနေချက်အာရမစနစ်အောင်မှာလွတ်လပ်လို့စိတ်မပေါက်သေးဘူးဆိုတာသိနိုင်တယ်ဘိုးပြောက်ကြားဒီပြောက်ကြားထခဲ့တာဖြစ်တဲ့အတွက်ဘိုးတခါတော့ကလို့ထခဲ့ကြတယ်မင်းလောင်းမောင်တန့်ဆန်ဖင်ရှန်းကနီတနည်းနည်းခက်ကြည့်ကြည့်ပဲဖြစ်တယ်အချက်သုံးကတော့ခက်တဲ့မဆန်ပဲခဲလိုက်စစ်ကြီးစစ်စုံစစ်ပရိယဝိခွေကိုမတုံးရင်အရေးတော်ပုံဆုံးရှုံးရမှာအမှန်ဖြစ်တယ်ရုပ်ကွန်မြူနတီမိမိတို့ထက်လက်နဲ့လဲပိုကောင်းလူအားလဲပိုကောင်းတဲ့တနာရှင်တွေနဲ့တိုက်တိုင်းမိမိတို့ကြီးအနိုင်ရတာဟာတခြားကြောင့်မဟုတ်ဘူးရုပ်ပြည်ကွန်မြူနတီစစ်တပ်ရာမှာကြာနာတည်သက်လုံးလို့ဖြစ်တယ်နောက်ဆုံးအချက်ကတော့ကျောင်းသားလူသမားလယ်သမားတို့တလုံးတစည်းတည်းပူးပေါင်းပြီးကျင်သားရဘူးသူတို့ဤချိတ်ဆောင်လမ်းမှုမပခဲ့ခြင်းဖြစ်တယ်
ဒါရီဟာဂလုံးတပုံနဲ့သွေးနဲ့လဲပြီးအမွေပေးခဲ့တဲ့သင်္ကန်းစာတွေဖြစ်တယ်။တခင်ဆိုးကနားလိုက်ဒုသိမိတ်ကဖြည့်ဆွက်ထောက်ခံသောအပြင်ဟုတ်တယ်သွေးနဲ့လဲပြီးပေးခဲ့တဲ့အမွေပါပဲအခုရေတော်ပေါ်မအောင်မြင်မယ်မအီလဲဖြစ်နေရတဲ့အကြောင်းရင်းမှာခမားပြောတဲ့နောက်ဆုံးအချက်ဟာအရေးကြီးဆုံးပါပဲ။ကျောင်းသားလူသမားလဲသမားတလုံးတစည်းလဲပူပါပြီးစင်သားရဖို့တဲ့သူတို့ဤရှေ့ဆောင်မှုဗမင်းပါတီခေါင်းဆောင်မှုမပါခဲ့တဲ့အချက်ဟာအရေးကြီးတဲ့ချုပ်ရင်းချက်အခုချုပ်ရင်းချက်ပြင်နေကြတာဘသိမ့်ဖြစ်သည်သူစကားကိုဇက်ကနေရက်လိုက်ပြီးကျွန်တော်အားငဲ့ကြည့်လိုက်တခင်ဆိုတခင်လာဝေတို့ဤမျက်လုံးများသည်ကျွန်တော်စီတို့ဒက်ကနေရောက်လာကြ၏ကျွန်တော်ရှိနေ၍ဤကိစ္စကိုဤတွင်ရက်ထားရင်သူတို့လိုလားသည်ကိုကျွန်တော်ရေးမိပါ၏ကျွန်တော်မှာအနည်းအထိုင်ရချက်သွား၏သို့သောတခင်ဆိုးကဂလုံးတပုံဆွေးနီးကန်းတောက်ဆက်လိုက်သဖြင့်တော်ဝေသည်အချိန်ကမဆက်ရောက်မီလူနေစုအင်အားနှင့်တပုံထားတဲ့တတိကိုတော့ချီချူထိုက်၏မိမိတို့အသက်စီစဉ်ကိုဗရဏမထားပဲနေချက်စနစ်အောက်မှာငါတို့မနေလို့ဖြစ်လို့ရဖြစ်စီတော့စုံစားလိုက်တဲ့တတိကိုအံ့ဩလို့မဆုံးနိုင်ဘူးသို့ပေမဲ့အတူယူထိုက်တဲ့အရာတော့မဟုတ်ပါဘူးစနစ်တကျခေါင်းဆောင်နိုင်ခြင်းမရှိတဲ့အတွက်တချို့ဒီစတိတ်များမှာအချင်းချင်းလူရက်တိုက်ခါတပ်ဖြတ်ကြရန်ညှိုးရှိခဲ့ရဘူးတွေကိုတအူးကိုတအူးကလဲစားချေကြကလားလူမျိုးများလိုက်ပြီးတပ်ဖြတ်ကြအင်ယာကြည်ယာများမိတင်ရှုကြဓာရီထောက်တော့သဘုံထားခဲ့တဲ့သူတွေမှာနိုင်ငံရေးမျက်စိပွင့်မှုနိုင်ငံရေးနှိုးချမှုလုံးဝမရှိသလောက်ဖြစ်တယ်ဆိုတာသိနိုင်တယ်လူယူသွေးတန်းနဲ့စီဝါရင်ငန်းအဖမ်းခံရသူများသာဖြစ်ကြောင်းထင်ရှားတယ်ကျွန်တော်ဒီတခင်ဆိုးဤတရားစကားများမှာရင်သီလာသည်ဟုထင်နဝင်ခါလာပြီသို့တော်ငိမ့်သက်စွာခါခါနဲ့ပင်နားထောင်နေလေ၏သဘုံတက်သားများကတပန်ပလိစ်စစ်သားများကတပန်ရင်ဆိုင်တိုက်ခိုက်မှုကြောင့်လူတွေတေကြဥစ္စာပစ္စည်းဥစ္စာတွေပျက်စီးကြတာထင်အစာပေါင်းများစွာအပြစ်ကင်းစင်သူဂျားလူတွေသာဘီးတူးရတယ်တချို့သဘုံတက်တွေဟာစစ်တပ်ပလိတ်တို့ကိုရှောင်ရှားပြီးရွာစဉ်လျှောက်ဓားပြတိုက်ကြတယ်ရောင်ပေါင်းများစွာကိုမိတိုက်ခဲ့ကြတယ်။တဘုံကြီးမှာပါဝင်တဲ့သူတွေအများပြားတေကြီးပျက်စီးခဲ့ရတယ်။သမီးမျိုးချို့တဘုံနဲ့စစ်သားတွေဂျူးလွန်ဆော့ကားခြင်းကိုခံရတယ်။ပလိတ်များကိုမကူညီတဲ့ရွာများကိုပလိတ်နဲ့စစ်သားများကမိတင်ရှို့တယ်။တဘုံကိုမကူညီတဲ့ရွာများကိုတော့တဘုံကမိတင်ရှို့ကြတယ်။အန်သူပြည်သားတွေဟာရှင်ကြီးလက်မှကြားကြားလက်မှရှင်ကြီးအပြန်အလှန်သက်ဆင်းခံစားကြတယ်။တဘုံမထမီကလှုပ်ဆော်ထားတဲ့လုပ်ငန်းနဲ့ပြုထားတယ်။ဝါရရီကတော့နောက်လိုက်တဘုံများနဲ့နိုင်ငံရေးအယူအဆများစွာမတူလာတဲ့တဘုံကောင်းဆောင်ရင်းရဲ့လက်တန်းချိတ်ထားတာတွေဒါဖြစ်တယ်။တခင်ဆိုသည်ကျွန်တော်မျက်စိရှိမှမြန်မာသောအဆောင်ကြီးကိုဖြိုချဖျက်ချဇွဲချနေသည်နဲ့တူတော့၏။ဂလုံးတဘုံပေါ်ကျွန်တော်၏အထင်မြင်အဆောင်ကြီးမိုးတဖြောင်ဖြောင်ကျလာ၏။ကျွန်တော်သည်တခင်ဆို၏ခါသောစကားများကိုမကြားလိုတော့၍လားသို့မဟုတ်စကားဝိုင်းကိုမိုးမဖြက်စေလိုသောကြောင့်စေနာပေလားမသိချုပ်ကနေထပြီးစကားတွင်လျှောက်ပေးနေတော့၏တခင်အောင်ဆန်းသည်စာအုပ်ကိုကြွလျှောက်ခေါ်နိုင်ရန်တန်းပေါ်မှထောင်၍တင်ထားခဲ့ပြီးနောက်ဝေကန်းသို့ဝင်သွားလေ၏သူ့လက်ထက်ကပြောင်းနှံတိုင်းကိုကင်ထား၏မိုးသည်ထန်စွာရွာကျလာ၏ဇူညံသောမိုးသည်သည်တခင်ဆို၏စကားများကိုလွှမ်းအုပ်ရန်ကြိုးစားနေ၏တခင်ဆိုကအနိုင်မခံကျွန်တော်ဒီအတန်ကြောင်ရောင်းချာချာနဲ့မတ်တက်ရနေသည်တခင်ဆိုးကကြမ်းကြေသူယူဖြစ်ရမှာမကကြမ်းကိုတက်သူလည်းဖြစ်ကြောင်းတွေ့ရ၏ရေချက်ဝါရမရှိသောလုပ်ငန်းသည်အမြုံနဲ့တလကောင်လက်တွေ့လုပ်ငန်းမပါသောရေချက်ဝါရသည်တက်မဲ့အရာဝတ္ထုနဲ့တလကောင်အလားတရန်သူသည်ကိုလက်ရှိကမ္ဘာအလို့သမားဗိုလ်မှူးကြီးဖြစ်တဲ့ဂျိုးဆက်စတာလင်ကပြောခဲ့သေးတယ်ဘုသိမ့်ပင်လက်တွေ့နဲ့သဘောတရားညီညွတ်ရမှာပေါ့ကိုလာဖေးကလက်တွေ့မပါတဲ့သဘောတရားဒီအမြုံသဘောတရားမပါတော့လက်တွေ့ဒီအကန်းလိုပဲဆိုတယ်မဟုတ်လားတခင်ဆိုးကဟုတ်တယ်ဆိုထားတယ်ကျွန်တော်ကဒီနှစ်ခုပေါင်းပေးရမယ်လက်ယုံကြီးနှလုံးကြီးပြည့်စုံတဲ့အရေးတော်ဘုံပုံမှုတွေပေါ်လာအောင်လုပ်ပေးရမယ်လက်တွေ့မှာလဲကြွင်ကျင်သဘောတရားမှာလဲထက်မြက်တဲ့အရေးတော်ဘုံပုံမှုတွေအလိုရှိနေတယ်အရေးတော်ဘုံကောင်းဆောင်ကြီးဖြစ်တဲ့လီနင်ကခေပြောင်းတွန်လည်ဝါရမပေါ်ပေါက်ဖယ်ခေပြောင်းတော်လှန်မှုခေပြောင်းတော်လှန်ရေးလုပ်ငန်းမပေါ်ပေါက်နိုင်ခေပြောင်းတော်လှန်မှုလုပ်ငန်းမပေါ်ပေါက်ပါကခေပြောင်းတော်လှန်မှုအောင်မြင်ခြင်းမဖြစ်နိုင်အောင်မြင်ခြင်းမဖြစ်နိုင်ဟုပြောခဲ့မှုတယ်ကျွန်တော်ဒီဝင်ထိုင်လိုက်အခင်ဆိုးဤပြောပုံမှာနှုတ်ညံ့လိုက်ရေတော်ပုံပုံမှုတွေမရှိမပြီးဖြစ်တဲ့အရေးချင်းတွေကတည့်ချင်ကိုချင်းတရားကောင်းရမယ်
Yanashin kuchin tiyam yugu sulu ram hovu. Adama, chote nyebamu hudumyago, longwa pe piao nae, yuan yin shire a siyong longama, hogong, the dimbi, the safa, lule luka, malome kuchin tiyago sulu ren. Lolayin tangongo shangwemi, longwa mishire, yuyo chun chun sangyede, kuchin tiyago sulu ren. A chen negaro, dege yi jalin, a di kanyere tati shiame. Now so che, socially, what are you buying a bit of my? So, buy as we know go, a cool can, a ting on machine. No loom when I need, in your each shiame. Totway, in our emma, Jimma will search a light out there. The John Jonjo, Bola Lee. The king on Sandy, dear little Miss Sindhi, say to me, has she? Genora, the king on Sansi, though I am yawny. The king so, the king lavine, but then we do ga. Sooner way, mother, I am signing, has she? Mari Gonu Jalo, the cows at the John John the Jonjo Lutango, Chow Pam Yai, Tony Bilo, Matibachi. Yero, Yero, Bomudi Surago, Bomu Piame, Parmi Tushiame, Parmi Sura, a Jingu Yuera. Socially Kiki, Ega Ama Sayo Domigo TV, a Piema Bawe, Lele Lama, Ching Pam Yaswa, Ato Yame. The Bam Yaswa, Ching Mam Yaswa, Liji, Yabima, Yero, Bomu Pianine. ที่เบี้ยงตัวไหนลงเงินจะดีเนี่ยยังอยากจะทำอย่างอเมริกาลงเงินเขาที่เบี้ยงตัวไหนลงเงินดีอาจจะเป็นอย่างเกิดตัวจะพี่พี่ตีอยู่ยาวต่ออย่างพี่ตีลูกบ้านมันก็ยกเก๋วีที่เขาเอาเส้นทัวร์ไหลเอาเงินเดือนไว้จริงทั้งตัวจูเรนกลิ้งสีดูดีโชจูเรนกลิ้งสีดูตัวอีตัวเล่ามายี่ดีช่วยเนี่ยจะเอาพี่น้าพี่ตัวก็ยามายี่กันเกิดดีมาเชิญชาลีจูเรนหมดเวรแล้วนี่เนี่ยยังจะต้องบวมยาแล้วท่าย เขาอ้างเสียดีเมื่อเราบอกว่ากูเสียอยู่แล้วตัวนี้กูได้ไปดีตัวแบบกูยังสั่งทุเรศไปเฮ้ยเฮ้ยเฮ้ยลูกไม่รู้ว่าเนี่ยนะวิ่งกันอะไรเล็กกูยังได้ตัวกูเนี่ยตัวใหญ่ละเขามีอาหารสิ่งนี้ว่าเลยเลยเท้ามาบอกว่าเราหนีสุราเจ้าก็ได้ยินดีเนี่ยกินหนูตัวรองอ่ะวิ่งผู้ท้าเรื่องนี้ไปเขาอยากว่าหน้าอีกก็วิ่งเด็กเขาอ้างเสียงอ่ะเฮ้ยเฮ้ยเนี่ยเสียเปลี่ยนเราอยู่มาทว่าบ้ามาสกามาเจ้าเบียมาจี โอเคซะจังส่วนนี้เว้ยมาสายตัวเลยอ่ะก็ต้องพิการเป็นเสลายอ่ะคุณเชิงกามาเอเยจีส่งมาหรอวันเดียร์ลีลาบุพเชเดียวันเดียร์ลีลาบีแล้วจะลงงานนี้มาเอเจมุพเชเดียวแต่เขาสูบยาละอันนี้เป็นเรื่องของโบมุกีดารีอเมียบยาปวาลาอ่ะเราอยากไหมเอริตาวงก็ยิสุบีเจเน่เลงเงินจุดดาวน์สุดสารังเกตคู่จันโอยินีบารีเนี่ยกันนี่ก็ชอบไหมอเมียบพับบุจ้ะ จะไปจมูกลาไปยาวมูบาไปแต่เขียนสูงก้าเจ้าเลยที่เอเจเน่ประมาณเจ้าเลยสาวกูยินดีบาร์เองทำยาฮาลูจูรมฮอบูเจนจะเอาเราขอเราไหมจันโอ้ทุสาวน้าโอโก้แม่มีบาร์อีเท้าสโลงโอเล่จัดจัดเจนเว็บแพมมีไลท์เพียงผู้ดูกาวดีหูสุยามีจามูก้าทุสาวมีทัวร์ลาบีน้าสุยากาเต็มเปลี่ยนไปเลยตัวจังดีอารมณ์เอ้น่าเสียงพิเกรังเจสุจมาร์กมั้ย